ဆရာနာရှင်စနစ်ရဲ့တားခေါင်ဖြစ်နေတဲ့ပခုတ်ကူမြစ်ချေမျိုးကပြူစောတိတန့်စင်အောင်အကြောင်းကိုအခုတင်ပြပေးပါမယ်တန့်စင်အောင်ဟာတနတ်တစ်ခါမှမကင်ဘူးလို့တနတ်ကင်ကျင်လို့ပြူစောတိတဲ့ကိုဝင်ခဲ့တဲ့သူပါတန့်စင်အောင်ဟာအသက်15နှစ်ပဲရှိပါသေးတယ်ပြူစောတိတွေကအောင်သာရွာသားတွေကိုရွာအပြင်မထွက်ရရွာကနေထွက်မပြေးရလို့အမိန့်ထုတ်ထားပါတယ်ဒါပေမဲ့တိုက်ပွဲဖြစ်တဲ့အချိန်မှာပြူစောတိတန့်စင်အောင်ရဲ့အဖေရွာကထွက်ပြေးတဲ့အတွက်ပြစ်အသက်ခံခဲ့ရပါတယ်ဒီအကြောင်းကိုတန့်စင်အောင်ကပြောမထားပေမဲ့တခြားပြူစောတိနှစ်ယောက်ရဲ့ပြောကြားချက်တွေထဲမှာပါပါတယ်ဒီနမည်ဘယ်လိုခေါ်လဲတန့်စင်အသက်ကဘယ်လောက်လဲ15ပါဘယ်ရောမှနေရလဲအောင်သာရမှာပါဘာကြောင့်ပြူစောတိကိုဆက်ဝင်ခဲ့တာလဲတနက်ကရဝန်သာပါလို့ပါကိုတနက်ကရဝါသနာပါလို့အတွက်ထုတ်ဝေအောင်လို့လှွှဲဆောင်မှုတွေနေဝင်မိရပါကိုထုတ်တယ်ဘယ်လိုဆွဲဆောင်တာလဲအလိုလိုညကင်းဘက်တွေပေါ့ဗျာကင်းဘက်တွေသွားတော့ကျွန်တော်ခေါ်ပါပေါ့ဗျာခေါ်လို့အချိန်ရောက်လာပါဗျာပြီးကြလဲအလိုကြုံမောင်းအောင်ပေါ့ဆန်နေပြီးမယ်ချီပြီးမယ်ပေါ့ဗျာအဲ့လိုပြရတဲ့မင်းတို့မိဘဆန်နေပူဇာမလုပ်အလိုပြောလို့ကျန်တယ်ဝင်ဝင်မိပါတယ်ကိုကိုဆူမျိုးတွေရောပြီးစောရီဖုန်ရဲ့ရှိလားဆူမျိုးပေါ့မိဘတန်ငယ်ချင်းတွေဆူမျိုးတွေတနေ့ဦးလို့ဦးလေးပေါ့ဦးလေးတာသားနေအောင်ဝင်ထားရှိပါတယ်ရောင်မတူရလုံးပြီးစောရီရေးပဲလားရောင်မတူရလုံးပြီးစောရီရေးမဟုတ်ဘူးပေါ့လို40အရန်40ပေါ့40လောက်ပဲပြီးဖို့ခေါ်တယ်လဲလို့ဆိုင်ရဒီတိုင်းအရန်တားရေးပေါ့ပြီးစောရီမဟုတ်တဲ့လူတွေရောစစ်တက်ကဘလိုထားလဲအဲ့လိုရှင်းနေနာမရှင်းနေပေါ့ကိုရရှင်းနေလိုက်ကောက်တယ်ကောက်ရလို့မဆန်နေရှန်နေရှိထုတ်ပြီးသူတို့ယူရတယ်ကျွန်တော်တို့ကရွာပြီးရလောက်ကောင်းအောင်မနေရပါဘူးပြီးမယ်ဆိုလဲသူကနောက်နဲ့လိုက်ပြီးသားအဲ့လိုပြစ်မယ်လို့ပြောတာရောရှိလားရှိရဘယ်လိုပြောကြလဲအဲ့လိုပေါ့ဗျာအခုကျွန်တော်ပြီးရင်ကျွန်တော်လိုက်ပြင်ပါဗျာမင်းမိပိုင်ပြီးလဲမင်းမိပိုင်ပြင်ပါမယ်ဒီလိုထုတ်ဖို့ထုတ်လို့ဘာလို့ပို့လဲပြင်ပါမယ်ဒီလိုပြောတာနေအခုရကြဒီဘောကဘာကလာတော့လဲမိသားစုဝင်တွေကပေပါတီကိုမဲထည့်ခဲ့လေ NND ကိုပါပြီးစောရီရဲ့ဝင်သွားတဲ့အကြောင်းရင်းပေါ့လေမိဘကြောင့်ပြီးစောရီအဓိကဝင်နေတာအဓိကရောလို့တကယ်ကတနက်ကန်ရောကိုရတနက်ရင်းတော့တစ်ခါမှမယူတော့တနက်ကန်ညာပေါ့တနက်ကန်ညာဝါသနာလည်းပါနဲ့ဟိုဝင်မိဝင်မှာပေါ့တနက်ကန်ညာဝါသနာပါအဲ့မှာစောရီရဲ့ဝင်တဲ့အချိန်မှာရောဒီမှာวาระเพียงซียุงนาမျိုးရှိလားซียุงนาซียุงนาซียุงလို့ဆေးကြောင်းနေပေါ့ဗျာဆေးကြောင်းနေကျွန်တော်ခုလောက်အခုမှပြန်လဲဆေးကြောင်းလဲရင်တော့မလဲအခုစကန်းဆောင်ရောလုံးရောနေခဲ့အဲ့လိုရင်တော့သူတို့ထွင်ခိုင်းပါတယ်ခုမှလာသူခေါ်ရပေါ့ဆရာတော်ရနေပြီးလာပြီးတော့အဲ့လိုซียุงนาတွေရှိလားဆရာတော်နေဩဝါဒပေးရတယ်ရှိလားရှိလားခုဆရာတော်နာမည်လေးနဲ့ပြောပါဦးလေးဆန်နေမှာအဲဦးလေးဆန်နေမှာတော့ဗျာလူမာပေါ့ရမတောင်နဲ့မဲသားမဆားနဲ့မဲသားမဆိုင်မလို့အန်လည်းမဖြစ်ဘူးတွားလက်ခီးကိုအကောင်းကောင်းမပြန်လာရဲလူရောလည်းလာမတိုက်ဘူးလူပြောပါပေါ့ဗျာတင်းနံပေးလားစတက်ကနေပြီးတော့ဆရာတော်တင်းနံပေးပါဦးတနမဘီတနမဘီနဲ့လည်းလည်းပြခိုင်းတာဟုတ်အဲ့လိုညကင်းမဲ့တိခေါ်ဗျာကင်းမဲ့တိခေါ်ပြီးတနက်ပြခိုင်းတနက်ပြခိုင်းလေကိုတနက်ပြီးတော့ဗျာတနက်ပြခိုင်းဟောဒီစော်ရီတော့ပြီးတော့ဘလောက်ကြာမှာစစ်တက်ရတော့ကျော်စစ်တက်ရတယ်ဂျာဟွာတော့ရှင်နှစ်လသုံးလပဲရှင်ပါဘာဒီတော်လိုင်းအားစုတွေပေါ့နော်တော်လိုင်းအားစုတွေပေါ့ဘာကြောက်တိုက်ရတယ်လို့သူကပြောတော့ဘာရတိုက်ရတယ်မဟုတ်သူလိုပြောတာဗျာကျွန်တော်လိုပြောတာကိုရမကောင်းဘူးဘောဗျာအဲ့လိုတိုက်ခိုင်းတာပေါ့ဘယ်လိုမကောင်းလို့တိုက်ခိုင်းတယ်လို့ပြောလို့ကျွန်တော်တို့ပြောပါရောတပည့်လူကြီးပြောပါပေါ့ဘုတ်ထွက်မကောင်းဘူးပေါ့ဗျာဒီကျဲတွေရှင်မုန်းပါဆိုလို့ပြောခိုင်းတာပေါ့ဗျာဒီခိုင်းတဲ့တိုက်ဝဲဖြစ်တာတခါကပဲကျွန်တော်မိရှင်ကျွန်တော်ခေါ်မွေးနှကောင်းပေါ့ဗျာမွေးနှကောင်းဖះမှာအဲ့လိုခွေးတို့ပါရဆပ်ပြတာပေါ့ဗျာလက်ကြီးနဲ့လန့်ပြတော့ပထမတစ်ဝက်တော့ထိလို့ခွေးပဲကမထိသေးဘူးဒုတိယတစ်ဝက်ကျတော့ခွေးပဲကပြူပဲအထိရနှစ်ယောက်ပဲရှိစစ်တက်ကဆန္ဒပြသူတွေကိုတနက်နေ့ပြတာတည်တယ်အဲ့ကြမတည်ဘူးကိုကြားကြ
对未来嘛面部的。啊，老面部还是西部的。哦，对未来嘛，我呀，真的不看面部的。原来都是面面我，现在干没修了，我弟嘞。哎呦，就那弟的了，我漂亮乌的，干嘛修的？穿衣机啦，穿衣都面面真了，做了一路表单，表单单的家伙乖，要不人家乌的多。果然要把握了，现在。哎，就米香，米香来包呀，我们包。感冒时候，就都米香包呀，米到就来一个，哎，米要就那么做个，就提买提了，看到就变来一个。现在是哪里要米香那个呀？哦，现在是在米香。啊，老苗，这边烧的泡面呀，嘛，我家都木煮了那卤的稀的。你们也吃着，吃一点的，嚼一点的，就煮两个。这家里边表皮包，这屋子里边老客家的是吧？你们吃个好，都得个好呀，都代表个，像那那烹的吧的不，实际上你穿烹的，穿的都很油的，就像那底下哎，花白都把烹都没穿都过，底下哎这么牛的，早晨要铺都，比都一片米那边，热的，冷的，都，都看那天没太变那边，都很，都吃干了，没太变味了嘞。那边拿我呀，就拿手干，拿手那边拿住了嘞，人米也不呀，就米也摘的，每个里数也嘛就摘到，啊，就弄，把这猪嘞，把这猪给我，就按那摘的。没有米有，把这猪那摘的。把这猪啦，就给我呀，把这猪呢，老家里呢，就米我大白，大白，十分大白的，也不如，滚我如几百的。一百，嗯，一百有三，有几吨嘞？几吨嘞？有三吨嘞？对，恁个嘞，煮煮个呀，不太煮啦，把煮了就开开。是的，干牛肉，鸡肉多，就炒一泡面，那泡面鸡肉多，有啦。鸡肉，恁个也是的，恁个在就做，好像几万出来，就那哎，几万，就那泡面就搞到恁个去。那么，比炒的也是鸡肉了。就那就搞的，搞不了就那。快，都落都落快啊！我呀，买起来我那快，太贵嘞，真他妈省嘞，八六的了，我们丢。就那他，他在那个快步的，哎呀，别太了命了。说六六包，比超市也不六六几年了。前年六包，大外皮，还他妈皮呢，姑爷妈姑呢，那你六脱皮，然后来皮没？脱的话不来皮没包，你看，叫啊，姑爷。主要卤卤包，阿拉比索里也吃得干那些啦。比索里啊，一般嘛那些吧，吃得干没得光，就冻干出来吧。哎，卤外星卤素，把中央那点没生的来搞。等有，那点没生包来呢，哇，真真搞的。卤等于卤花生、花梨、花盖，像那得卤菜都冻着了不呀？就那卤印尼呀，就。哎，人家，主要人家离乡啦，没得变。就说你跑完的，印尼股变了啦。变，这都，我不变，来搞到，都压到嘛，来搞。要得到咩咩，我离那碰见了，要得。哎，你讲没得股，主要你前面那几家，家里面家务，你那边。不是几路呢？比如蒙，俺开路呢？比如碰见了，隔离等个地啦，离了，隔离等个，去了的比较，比如他那里比较老地啦。哪里有家务了？哎呀，家家务，今年也是家务家务。我家工家务了。你做的破文的，人家都不乐意了都。啊？你做的破文的，他都浪不乐意使用家，不乐意留家了。使用了都路，叫嘛了？工人夸我路，路，你那路破工没破表，路那坑啊，叫嘛路那路坑啊，来夸嘞，路米白就路尿的，要米白多尿尿了。好的，好的，热天的热热热的热的也搞了，热天的，这个冷天嘞，热天的热天不，哎，热天的啊，都要配的嘛，配的，你等下人家干白的不，人家干白的呗，都干了不，因为都热热些些都对。我们家都有，那个那苗白比较，隔离的，比较热些。哦，好的，明白。我们这边的来武汉来。现在噶都罗小人比草里的哦，超级没事了，对了。
啊，六号。这就也没地，也就好。就妈呀，六号呀，就打鱼开鱼打那个。可六啊六号没对米布啦。那啦，啊，对米布个，就是爸妈拿这个拿来，就六开鱼了六号。如果会干了六号，俺那也没扣六俺那边来六。啊六几号？啊六号天啦。Alo ten lah, mana? Alo, jangan aja alo ten, alo biar dah jauh. Anak dia mahu kulu naik na. Pemilu lah, tu dah malu cintu anak dia na. Alo, alo jah, alo cemila. Cemila jah, buat la, jah cemila. Cemila. Oh, ni ni ni, di macam ni, biru ni, cawan macam ni biru ni, alo, jangan biru di pohon ni, oh, pari biar jalan. Cawan. Ah, cawan macam ni biru ni, boh, cawan biru di pohon ni, oh, ni ni kan aja dia pari biar jalan ni. Yo jin juga, jauh jauh tadi, lu melukisnya, melukis jin apa ya? Kau ini bapa masih, lu jago jago. Jauh tadi, jauh tadi, bapa masih mana lu seni lagi kau, kau ke, mahu ini, lu seni begini, seni cakap dah, dah buat, seni cakap dah, jauh jauh tadi, lu jauh lu, mahu biar. Hebat hebat. Bini itu lo minyak gua, dengan apa? Dengan lo lagi bawa ni, dia di lembu ni, gua tu cincang. Di bawah ni di ni mah, jadu muzul ni tu lo yosi lah, sih lebih bawa bawa cila. Muzul apa? Jadu muri muzul tu, lebih sorry pun ni. Si gua jah, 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 no, minyak ni tinggal, lo mengeli tu, ini lah lo, kau bahasa ni ni, senhai ni lo, kau hai ni lo, bila ni jah, tinggal kau ni, no, eh, orang lah. Kerja lu melaku sebesar, tinggal aja lu tu luda di nak bang, mengeli kahai, biar lu lu fokus ni a tu kubia, kalau milu seni tahu macam ni, sen nalung nalung apa dia macam, nalung soya macam nalung susah, abah, susah tinggal ni, tinggal ting. Tinggal aku orang dalam suah, orang dalam tinggal aku bodoh. Okey. Tapi yang awak sejauh, nengah ye jauh, ye ya ya nama le dia, kereta dah ye sura tu biogu je, di ni mana? Ada sengan ni pesiwa dia. Tapi macam kereta pipi, bawa pipi, tapi buat cuci mana? Kau tu nene bela le tu, biar biar lah, tunggu mana? Mereka macam mana, logo logo ada logo tu cukup cepat. Tapi yang ha, si anak ini sendiri tak kau dia sura terus cepat.